เคมิงลาวามิวรุยดีกันนี่เราดีกันนี่เราเป้าจ่าลาเราจะน้องมีจริงบ่ปะดับไปแม่ตัวนิ้วไปทุ่ยเราเป้าเด็ดปะจะน้องทุกคนนั้นอยู่อากูไปทุ่ยลุยยามาเป้าไหนอาเป็นรู้เลยจะน้องทุกคนนั้นนี่อ่ะดีกันนี่มาเอาเนาะไอ้มาเนาะจะน้องทุ่ยไปกันละดีกันนั้นเขาเดินมามีลงวะมาเอาเยอะบ่แต่มาเอาเนาะจะน้องดีกันนี่ตอนนี้ลานี่มาพูดมาลาเกี่ยวปะเนาะดับไปแม่ตอนนี้ล่ะนี่มาไปอ่องตัวได้เลยสรอกี้เยกี้อ่องเนี่ยเนาะวันหัวไถซีไม่อ่องได้หรอกเนาะไถซีก็เลยติงมาเลยฮะติงมาหมดล่ะไถก็ไถก็ดีมาไปได้หัว73เนาะโหมาเราโหมาเปลี่ยนไปได้เนี่ยเนเน่ด้วยป่ะอืมอ่ะแล้วเราไม่อ่องได้หรอกเนาะไม่อ่องだใบแม้อမျိုးรุอนิเนี่ยหัวลาพี่တော့พุ่งๆเนี่ยลาพี่တော့หัวบ่เนาะปฏิญญาชาดีดิเออบาเลยสรอกเสียแล้วแหละหัวเช่อ่ะนี่พี่รอแหละโหตั่วแต่มวยกนันบ่เนาะไอ้มวยกนันโหแหละถ้าพี่ตรีไม่ไปกูแหละตั่วถั่วตัวมาตรีอย่าแหละจนณีไรเนี่ยตรีไปกูว่าก็เข็ดเลยบ่เนาะจนหัวမျိုးรุ่มแม่มีบาเนาะ1 2 5เนาะดาวคุยบาဆိုပြီးจนပြောแกตั่วณีได้จนไปถ่ายเนาะบะเนยอ่องเนี่ยแล้วတော့ไม่ตีอยู่บ่ยาอ่องเนาะอ่องยามั้ยล่ะตรีท้าပြီးတော့ปะซ้าเนี่ยหลูได้อ่องมั้ยบ่เนาะ1 1 5อะล่ะตัวเช่เช่อ่ะนี่ถั่วโหมวยกันนั้นถอดตาละเนาะปัดไดเนี่ยถั่วดิอะรอท่าบ่าร่ออะรออะอะล่ะโหเด้เสียก็ณีไดตรีไม่ไปอูบ่เนาะโอ้ณีไดตรีไปโหสว่าแล้วเนาะพี่แกปากก็เรามาจนตั่วปะรอตรีไปแกดีเนาะเช่อ่ะนี่ถั่วตาเด้เนอะรอโหจนแล้วณีไดตรีไปนี่โหสว่าแล้วไม่เหลืออูปะจนแล้วทีนี้ตั่วนี้ดิสิเด้เนาะอะรออ่ะดาก็รอตรุก็แล้วตรุสันดาลีดิปอเนาะပြောတာပေါ့အဲအဲ့တော့ဟိုကိုကလည်းကိုအကြောင်းနဲ့ကိုဆိုတော့အကုန်လုံးတော့ပြောလို့ခက်တယ်ပေါ့เนาะဒီကနေ့တော့ကျွန်တော်ညအဒီကောင်တွက်ပြသွားတယ်เนาะညအဒီကောင်တွက်ပြသွားတဲ့အထက်မှာကျွန်တော်ထုတ်တာဒါအနီလေးတွေတားထားတယ်เนาะဒါလေးတွေကကောင်းတယ်ဘာဖြစ်လို့ကောင်းတယ်လဲဆိုတော့ကျွန်တော်တို့နက်ခတ်နဲ့ညီကိုဆိုတာကိုကျွန်တော်ဦးစားပေးလိုက်တယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီနက်ခတ်ညီကိုကเนาะကျွန်တော်တို့ဟိုကနနာထဲမှာလဲကျွန်တော်နှစ်ကြိမ်လားမသိဘူးရှိတယ်အဲ့ဒါကျွန်တော်ရှင်းပြထားတာရှိတယ်တနင်္လာနေ့မှာအများသောဖြင့်အောင်းနေအောင်းရမယ်လို့ကျွန်တော်ပြောခဲ့ဒါပေမဲ့တကယ်လို့တနင်္လာနေ့မှာအောင်းမှုဆိုရင်သူကအင်္ဂါမှာအောင်းတာရှိပါတယ်နော်တက်တေလေးဟိုဖြစ်ခဲ့ဘူးလေဖြစ်စဉ်လေးတွေရှိတယ်အဲ့ဒါတော့တစ်ကြိမ်လားနှစ်ကြိမ်လားဒီဖြစ်တယ်အခုတစ်ကြိမ်ထပ်ပြီးတော့ဖြစ်တယ်ပေါ့နော်အဲဘယ်မှာဖြစ်ထားတယ်လဲဆိုတော့ရှာမစုံတော့ဗျာရှာလို့ရပါနဲ့ကျွန်တော်လည်းမရှာတော့ဘောင်းလဲဆိုတော့ဒီဖြစ်မလိုအပ်တဲ့ဟိုအချိန်ပိုးတွေကျွန်တော်ဟောဖြစ်သွားမှာဆိုတော့အဲ့တော့ကျွန်တော်တို့ထပ်ပြီးတော့ตรีท้ามาတော့เนาะโหဒီဥစ္စာကကျွန်တော်တို့ตรีท้ามาเนาะဗာအညီကိုနဲ့နှစ်ခါကကျွန်တော်တို့တနင်္လာမှာမထွက်တဲ့အတွက်အင်္ဂါမှာထွက်သွားနိုင်တယ်ပေါ့เนาะအဲအဲ့တော့ဒီမှာကတော့ကျွန်တော်တို့ဗာအောင်ခဲ့တဲ့ဆိုတော့တင်ငါတင်ငါရယ်လေးတက်ကလေးတက်ကအောင်ခဲ့တယ်เนาะအဲ့တော့လေးတက်ကမှာကျွန်တော်တို့ဒီမှာတင်ငါ၅တက်ဆိုပြီးကျွန်တော်တို့အောင်ခဲ့တယ်เนาะဒီညမှာကျွန်တော်တင်ခဲ့တာเนาะဒီနီးဒါပေမဲ့ကျွန်တော်ထုတ်ပေးတာနဲ့တော့မတိုက်ဆိုင်မတိုက်ဆိုင်တဲ့အတွက်ဒီနီးအပြည့်အစုံကိုကိုဝိုင်းကြီးအနေနဲ့ကြီးကပ်ပြီးထိုးမယ်ဆိုရင်တော့ငါတင်ငါ၅တက်ဟာပေါက်ကြမှာဖြစ်ပါတယ်เนาะဟိုဒါမှမဟုတ်ဘဲနဲ့ကျွန်တော်ထုတ်ပေးတဲ့ခဏန်းကိုထိုးမယ်ဆိုရင်တော့မပေါက်ပါဘူးเนาะမပေါက်ပါဘူးဒါပုံမနေနေပြောတာပေါ့เนาะကျွန်တော်ကတော့မအောင်ရင်မအောင်ဘူးပဲเนาะအောင်ရင်အောင်တယ်ပဲကျွန်တော်ကတော့ပြောမှာပဲเนาะဒါမှဟိုว่าบ่เนาะกูมาอ่อมแม้เนี่ยแหละอ่ะบะตรงก็တော့บลูญาตรงก็တော့บลูสัวอยู่ကျွန်တော်ไม่ပြောလို့เนาะနောက်တစ်ခါဒီนี้ဆိုလဲကျွန်တော်ညာကလည်းပြောခဲ့တယ်เนาะ80တကောင်ကတော့တစ်ကြိမ်ထွက်ပြီးပြီနောက်တစ်ကြိမ်ထွက်ပါအောင်မလားဒါပဲ तू อ่ะ3ရက်ဆိုတော့ तू อ่ะနောက်ဆုံးအခုဒီကောင်ဒီကနေ့ပြန်တွေ့ရမှာเนาะဒါပေမဲ့ဒီကနေ့မှာ तू อ่ะထပ်ပြီးဝင်သွားတယ်အဲ့ဒါဘာလဲဆိုတော့1 5 4 1 4ဒီမှာ4 1เนาะဟုတ်လားไอ้เนี่ยแหละไอ้เนี่ยတော့ဟိုပြီးခဲ့တဲ့ဟိုနေ့ကတော့ပြထားတာเนาะ68ခွန်ထွက်တဲ့နေ့ဆိုတော့တောက်ကြဗုဒ္ဓဟူးနေ့ကတော့ပြထားတဲ့နေ့လေးပေါ့เนาะအဲ့မှာ84အောင်သွားသလို14အခုတစ်ခါထပ်အောင်နေ4 1 4ပေါ့เนาะထပ်အောင်နေဟုတ်လားအခုသူ့ကိုကျွန်တော်တို့သူက3ရက်ပြည့်သွားပြီဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်เนาะအဲ့တော့ခဏလေးမြင်းညောင်းလေးတားလိုက်မယ်ဗျာเนาะအပေါ်နဲ့အောင်နဲ့ရှုပ်မှာဆိုအဲအဲ့ဒီတော့ဒီလိုလေးတားလိုက်ဦးမယ်အဲ့တော့ဒီကောင်ဒီကနေ့တွေ့ရမှာပေါ့နော်ဒီကောင်ဒီကနေ့တွေ့ရမှာဆိုတော့ကဲတွေ့လိုက်ကြအောင်ဗျာကြားတယ်ဒီကောင်ကစတွေ့မယ်နော်ဒါမှကျွန်တော်လည်းကြံတာလေးတွေဆက်ပြီးသူ့
เลจ่าเลจ่าเลจ่าลีชิมปลาตัวลูยามาพี่เปียเนาะไอ้รอจันโอรู้ดีกว่าว่าท้องยันได้ไหมดีเนี่ยดีเนี่ยเป่ามาไหมดีเนี่ยดีเนี่ยเป่ามาไหมดีเนี่ยดีเนี่ยเป่าจันโอรู้ต้องยาบาร์เลยต้องยันนักข้ากางาพี่บาร์เลยงาเป่าว่าก็ต้องยาพี่บาร์เลยเนาะงาเป่าว่าก็ต้องยาพี่บาร์เลยดีต้องยาเป่าว่าเปียนอยู่รอชิพี่บาร์เลยเนาะชิကျွန်တော်တို့နေ့ဒီများနော်မနေ့ပြည်ပြင်းစဉ်းစားစဉ်းစားပြီးလောက်ရမှာမှာသလိုနော်နောက်တကဒီကောင်းနဲ့ဒီကောင်းနဲ့ပေါင်းပါလေဒီကောင်းနဲ့ဒီကောင်းနဲ့ပေါင်းတော့6ပါ6 6ရဲ့နှက်ခတ်က9ပါ6ရဲ့9ရဲ့ပါဝါက4ပါနော်အဲ့တော့ဒါလေးရပါတယ်အဲ့တော့ကျွန်တော်တို့ဒီကောင်းကိုကျွန်တော်ကနန်းလေးစီလိုက်မယ်စီလိုက်မယ်ဆိုရင်ကျွန်တော်တို့ဘာရတယ်ဆိုရင်ဒီလိုပဲစီမယ်နော်ဒီဒီလိုစီရင်၄ခွက်ဒီလိုစီရင်၃ခွက်ဒီလိုပဲစီမယ်နော်အဲ့တော့ဟိုသာ6 63ဟုတ်ပါနော်65 60 68ဆိုပြီးတော့ရမယ်နောက်တစ်ခါ9နဲ့စီမယ်63 65 90 68ဟုတ်တယ်နော်အဲ့ဒါက၄နဲ့ပတ်သက်လို့စီမယ်၄၄၃၄၃အကြောင်းနဲ့၄၅၄၀၄၈ဆိုပြီးဒီလိုမျိုးရမယ်နော်ဟုတ်လားအားလုံးမောင်းကျွန်တော်တို့၉ခွက်ရရှိပါမယ်အပေါင်းပြောမယ်၁၂ခွက်ရရှိပါမယ်၃လေးဒီ၁၂ခွက်နော်၁၂ခွက်ရရှိပါမယ်ဒီ၁၂ခွက်ကတော့ကျွန်တော်တို့ဟွာကနေပြီးတော့မနေ့အင်္ဂါပေါ်တူကြာတဲ့ရေးဆိုတော့၃ရက်ဒီမှာထွက်ရမယ်ဟာလေးဖြစ်ပါရဲ့ဗျာเนาะအဲ့တော့ဒီကောင်ကတော့ဒီကနေ့အောင်သွားပြီဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော်ကထပ်တွက်လာခြင်းပဲဖြစ်ပါရဲ့ဗျာเนาะအဲ့တော့နောက်တစ်ခါကျွန်တော်တို့ဒီနီးလေးเนาะဒီနီးလေးကခါတိုင်းဆိုရင်တော့ကျွန်တော်တို့ထိတ်စီဖန်းတဲ့နီးလေးပေါ့เนาะထိတ်စီဖန်းတဲ့နီးလေးကဟိုဟာကဟိုဒီပင်မှာဒီပင်မှာတော့ကျွန်တော်တို့ဟိုဟာထိတ်စီအနေနဲ့မပေးဘဲနဲ့ဟိုဟာအနေနဲ့တော့ပတ်သီးအနေနဲ့တော့ပေးတယ်ထိတ်စီအနေနဲ့ပြောမပေးဘူးတဲ့အတွက်ပြက်တယ်เนาะနောက်ကဒီကောင်ကထိတ်စီးအနေနဲ့ပြန်ပေးတယ်เนาะဒီကောင်ကလည်းထိတ်စီးအနေနဲ့ပြန်ပေးတယ်ဒီကောင်မှလည်းသူကထိတ်စီးအနေနဲ့မပေးဘဲနဲ့တတ်သီးအနေနဲ့ပဲပြန်ပေးတယ်နောက်တစ်ခါဒီကောင်69 69မှာဆိုရင်ကျွန်တော်တို့ဒီမှာเนาะဒီမှာသူ့လက်ရာဒီပြန်ရောက်ပါလားဟုတ်လား69ပါဆိုရင်လည်း69ဆိုပြီးပေးတယ်သူကလည်းထိတ်စီးမှန်တယ်လို့ပြောပါမယ်เนาะအဲ့တော့သူကဒီကနေ့သူ့အလှည့်ပြန်ကြလာပြီသူ့အလှည့်ပြန်ကြလာပြီဆိုတဲ့အခါကျတော့အဲ့တော့သူကဒီနဲ့ဒီနဲ့ပေါင်းမယ်ခွန်ခွန်တုံညသည်တဲ့နော်မပြတ်ဘူးဆိုထိစီဒါမှမဟုတ်လည်းသူကပတ်တီးအနေနဲ့လည်းသူကစားလို့ရတယ်နော်အဲ့တော့ဒါပဲမဲ့များသွားပြီခွန်တုံညသည်နှစ်ရက်အတွင်းမှာဒါတော့ထွက်ကိုထွက်ရမယ်ပေါ့နော်အဲ့တော့ခွန်တုံညကနှစ်ရက်အတွင်းမှာဒီနေ့တရက်ကျန်တယ်ထွက်ထားအဲ့ဒါမဟုတ်လေအဲ့ဒါကြောင့်မတရက်ထွက်ပြီးသွားတဲ့အတွက်နောက်တရက်ပဲကျန်တော့တယ်နော်နောက်တရက်ပဲကျန်တော့တယ်သူကအဲ့ဟုတ်တယ်နော်ကျွန်တော်မနေ့ကတော့မပြလိုက်မိရဲ့အတွက်ဒီကောင်မနေ့ကတရက်ပေါ့နော်အခုဆိုရင်ကျွန်တော်တို့ကဘာထွက်သွားလဲဆိုတော့တင်၄တင်၅၄၁ဆိုပြီးထွက်ထားပြီเนาะ तू ကအနည်းဆုံးထိတ်စီးဖြစ်ရင်တော့အနည်းဆုံး तू ကဟိုပတ်တီးအနေနဲ့တော့ဝင်အောင်မယ်ပေါ့เนาะဒီကောင်ကတော့ပြတ်ထားတော့လုံးဝကြီးပြတ်သွားတာမျိုးတော့မရှိခဲ့ဘူးเนาะဒီမှာအခုမှဒီ35ဆိုလဲပြတ်တယ်ဆိုပေမဲ့လည်း तू က63အနေနဲ့ပတ်တီးအနေနဲ့ထွက်တယ်နောက်တစ်ခါဒီ9 3တော့လည်းကျွန်တော်ပြတ်တယ်လို့ပြောထားပြီမြဲလေတင်9ဆိုပြီးထွက်တယ်3 9ဆိုပြီးတော့လည်းထွက်တယ်เนาะအဲ့တော့ခွန်3ညကအင်္ဂါနေ့မှာခွန်3ညဆင်းဖို့အာဟိုပါဘောနော်ဆင်းဖို့ရှိပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့နီးလေးရှိပါသေးတယ်အဲကျွန်တော်တို့နီးလေးရှိပါသေးတယ်အဲ့နီးလေးကပါလဲဆိုတော့ကျွန်တော်ဟိုအရင်တော့ဟိုဒီနာမှာနေပြပါเนาะဒီနှလုံးပေါင်းခွန်3ညနော်ခွန်တုံညာပါတီအနေနဲ့ပတ်မယ်ဆိုရင်အနည်းဆုံး3ချိန်2ချိန်3ချိန်4ချိန်5ချိန်ဆိုဝင်လာရဲဆိုပြီးပြောခဲ့တယ်ဒါပေမဲ့ပြီးခဲ့တဲ့ပတ်မှာ5တုံးမှာတော့30ဆိုရဲတစ်ချိန်နဲ့ပဲဝင်ခဲ့တယ်နော်သူ့ကိုဆက်တွက်မယ်ဆိုရင်ကျွန်တော်တို့ကတုံညာခွန်ဆိုတာအနည်းဆုံး2ချိန်ဟိုဟာ2ချိန်3ချိန်ဝင်ရမယ်လို့ဆိုထားတယ်ဒါပေမဲ့အခုတင်ငါ4တိဆိုပြီးတော့1ရက်ထွက်သွားပြီ2ရက်ပဲကျန်တယ်အဲခွန်တုံညာဒီ2ရက်အတွင်းမှာအနည်းဆုံး2ချိန်ရနေအဲ2ချိန်လောက်တော့ဝင်အောင်မယ်ပေါ့နော်အဲအခုကတော့တရက်ထွက်တာပြီးဆိုတော့အနည်းဆုံး2ချိန်2ချိန်ကတော့ဝင်အောင်မယ်เนาะအဲ့တော့ဒီခွန်တုံညဒီမှာလဲပြထားသလိုเนาะခုနကကျွန်တော်ပြောခြင်းနဲ့ဟာဒီမှာလဲခွန်တုံညကျွန်တော်တို့ပြထားတယ်အဲ့တော့ခွန်တုံညဒီအင်္ဂါမှာအားရှိပါတယ်เนาะခွန်တုံညအင်္ဂါမှာအားရှိပါတယ်နောက်တစ်ခါကျွန်တော်တို့ဟိုဟာ
ปฏิบ่เนาะเชื่อปฏิเชื่อปฏิยาโรดีกันนี่ทั่วมาตัวเอาด้วยนะส่งยังมาทั่วมาตัวเอาทำไมจันโอวาตีท่ามาโรเชื่อปฏิยาจันโรเองามาสวิกษาในมาเลยเนาะแต่จันโอวาโรกุนาบ่เนาะตัวนี้โอจันโอวาขมันเจดีเนี่ยพี่นายจีดูว่าจันโอวาทุบยาจิมพี่เดือด้วยใจมาอยู่บ้าใจมาทูบ้าเนาะว่าลาบดูโรปีกจ้าวนี่มันแม่มาเนี่ยเนาะมาโรลาบดูมาเดี๋ยวอารมาทูเลยมาขายมูเนาะไอ้เราจะเนาะกูรอดีได้ส่วนจะเนาะดีมาส่วนเนาะดาดาลีจะเนาะตัวปีตัวนี้เนาะตัวปีตัววีดาลีตัวปีตัววีเนาะขนาดนี้ปะไอ้เราเราเราตัวนี้จะจะนาดาเนาะทีนี้ทีนี้ไม่มีน้ำดีทีนี้เนาะจะเนาะจาบีจาบีจะเนาะเลยบ่าวเนาะกูเรามาจะเนาะเลยเสียดนายอ่ะเราก็ดีชอบเลยอ่ะจะกูรู้ตาเป้าสิจะเนาะตัวนี้ดีอันนี้ตรงนี้พิเศษว่ะอะไรจังจะเนาะเลยโหถ้ามีมาปะจินโดดีนี้โจนเข้าถ่าไล่ถ่าเนาะดีนี้เนี่ยส่วนตัวนะลงเนี่ยอปอนะลงเนี่ยเอาเอาลีลงเนี่ยกัดถ่าบ่เนาะดีกองส่วนยินดีมาจินโดดีดีเฉยบ่เนาะดีมาจินโด8เดกันนี่เปียดีดีเฉยเป็ดตัวดิเป็ดตัวพี่แล้วหน้าใบมาจินโดเสร็จพี่แล้วมันลาเราจินโดတွေ့ရပါတယ်เนาะတွေ့ရပါတယ်ไอ้มาขณะนี้เนาะดีๆๆๆนี้อ่ะเนาะကျွန်တော်တို့အပေါ်တ8အောက်က1149ဆိုပြီးတော့ဒီအပင်မှာဆင်းရမယ်ဆိုအဲ့ဒီအပင်မှာကျွန်တော်ပြက်သွားတယ်ပြက်သွားတဲ့အတွက်ကျွန်တော်ကဟိုပြန်မပြမိဘူးပေါ့နော်ဒါပေမဲ့လည်းဒီ20ကိုခြင်ထိုးနေလူတွေကပောက်တယ်ဆိုပြီးတတိလာပြီးတော့ကျွန်တော်ဒီနီးလေးကိုပြန်ပြီးတော့ကြည့်တယ်ခါဟုတ်ပါပြန်မှန်နေပါတယ်နော်သူကဒီနဲ့ပေါင်းတာ6နဲ့6နဲ့ပေါင်းတော့5နော်ဒီမှာပဲကျွန်တော်အပေါ်ထပ်ရေးလိုက်မယ်နော်ဒါပထမဆုံးကကျွန်တော်ပြက်သွားရင်ဒီအပေါ်ထပ်ရေးလိုက်မယ်ဆိုရင်ခုနကပါလဲငါเนาะငါဆိုတော့ငါ3ဟုတ်တယ်เนาะအပေါ်မှာငါ3နောက်တစ်ခါကျတော့ဒီနဲ့ပေါင်း2 6เนาะ6 6 6ရဲ့နှစ်ခတ်က9 9ရဲ့ပါဝါက4 6ရဲ့ပါဝါပြန်ယူတော့1 6 9 4 1နဲ့တဲ့ငါ3နဲ့ပြီးရမယ်တဲ့အဲ့ဒီမှာကျွန်တော်တို့ဘာပြီးသွားတယ်လဲဆိုရင်ကျွန်တော်တို့ဒီမှာ1 3ဆိုပြီးတော့အပေါ်မှာ3အောက်မှာ1 1 3ဆိုပြီးဒီမှာပြီးတယ်เนาะဒီ3ဆိုပြီးပြီးပါတယ်အဲနောက်တစ်ခါကျတော့ဒီအဲကျွန်တော်ဆက်တွက်လိုက်တဲ့အခါကျတော့မှတွက်တော့ပြီးသားလေးဘောပင်နေနဲ့တွက်ထားတာနော်အဲဒီနဲ့ပေါင်းတော့2ဒီနဲ့ပေါင်းတော့5နော်ဒီနဲ့ပေါင်းတော့6နဲ့4နဲ့ပေါင်းတော့2နဲ့3နဲ့ပေါင်းတော့5 5 3ဆိုတော့ကျွန်တော်တို့ဒီလိုရပါတယ်5 3ဆိုပြီးရပါတယ်ဗျနော်5 3အောက်ကကျွန်တော်တို့နင်းနေပြောင်းမြန်နေ3တာနော်ရပါပြီကျ2နဲ့1နဲ့ပေါင်းတော့3 3နဲ့3နဲ့ပေါင်းတော့6 66ရဲ့နှစ်ခတ်က9 9ရဲ့ပါဝါက4 6ရဲ့ပါဝါပြန်ယူတော့1เนาะ6 9 4 1ဒီနည်းလေးတွေကကျွန်တော်ရှိပြီးသားနည်းတွေเนาะအဲ့မှာကျွန်တော်တို့ဘာထွက်သွားတယ်လဲဆိုတဲ့အခါကျတော့60နဲ့3အပေါ်မှာ3အောက်မှာ6 60နဲ့3ဆိုပြီးဒီမှာထွက်သွားပါပြီဗျเนาะပြတ်မှန်နေတယ်เนาะမျိုးတို့အဲ့ဒါလေးအဲ့နည်းလေးကိုမျိုးတို့မမေ့ဘူးလို့ထင်ပါတယ်လူသစ်တွေကတော့မသိဘူးပေါ့เนาะလူသစ်တွေမသိရင်တော့ဒီနည်းကိုကိုယ်ကတွက်ကြည့်ပေါ့เนาะဒီကျွန်တော်တွက်ပြရနေဟုတ်လားအဲ့တော့နောက်တစ်ခါ4နဲ့8နဲ့ပေါင်းတော့2 2နဲ့3နဲ့ပေါင်းတော့လေ5နော်5 5ရဲ့နှစ်ခတ်က3 5 3နော်5 3နောက်တစ်ခါအဲဒီ6နဲ့3ညနဲ့ပေါင်းတော့6 6နဲ့9နဲ့ပေါင်းတော့3 3 3ရဲ့နှစ်ခတ်က5 5ရဲ့ပါဝါက3ညနော်3ရဲ့ပါဝါပြန်ယူတော့8 3 5 3ညာ8ဆိုတော့အောက်တန်းနေတဲ့အပေါ်က5 3နဲ့ပြီးရမယ်တဲ့အဲ့မှာကျွန်တော်တို့ဘာပြီးသွားတယ်လဲဆိုရင်အပေါ်က3အောက်က3ည30ဆိုပြီးဒီမှာပြီးသွားတယ်ဗျနော်ကောင်းပြီနောက်တစ်ခါနောက်တစ်နေ့ကိုကျွန်တော်ဆက်တွက်လိုက်တဲ့အခါကျတော့ကျွန်တော်တို့ဘာရတယ်လဲဆိုတော့ဒီနဲ့ပေါင်းတော့ခွန်ခွန်နဲ့9နဲ့ပေါင်းတော့6 6 9ဆိုတော့နော်တန်းနေတဲ့နော်အဲဒီနဲ့ပေါင်းတော့ခွန်ဒီနဲ့ပေါင်းတော့4အဲ1နော်တရဲ့နှစ်ခါက8 8ရဲ့ပါဝါက3နော်3ရဲ့တက်ကပါဝါက6နော်1 8 3 6ဆိုတာနဲ့ကျွန်တော်ပြီးရမယ်တဲ့အဲ့မှာကျွန်တော်တို့ဘာကြီးထွက်သွားတယ်လဲဆိုတဲ့အခါကျတော့ဒီကနေ့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဟောသာ1 5နော်4 8ဟုတ်ပြီကောင်းပြီမထွက်သေးဘူးနော်သူက2ရက်အတွင်းမှာထွက်ရမယ်ဆိုကျွန်တော်ကဒါပဲကြံတော့တယ်နော်ကျန်တော့တဲ့အခါမှာခုနကကျွန်တော်ပြောတယ်လို့ပေါ့နော်ကျွန်တော်ပြောမယ်ဆိုရင်ဒီကောင်ကတော့ထွက်တာပြီဖြစ်တဲ့အတွက်ဒီကောင်ကူတာတာကျွန်တော်အတက်တွေတွက်ပြလိုက်တဲ့နီးအဲ့တော့ကောင်းပြီကျွန်တော်တို့ဒီမှာဒါလေးနဲ့ပြန်ပြီးရှင်းပြီးစဉ်းစားမယ်
ชิมพิซซ่าเมสก็ดูดีชูแล้วไม่ได้เนี่ยเนี่ยกัดเลยอ่ะขนาดไม่ถูกขนาดไม่ถูกเนาะยาไปเลยนั่นแหละบางเรื่องชอบที่ชอบชีชอบตรงชอบชอบไอ้เราจะมาจะโน้ตเปลี่ยนจีชอบเนี่ยแปดเดือนดีมาดีกว่านักคู่ใกล้หนีละส่วนเนาะดีกว่านักคู่ใกล้หนีละส่วนชอบเส้นเนี่ยตรงใกล้หนีไปเลยเนาะนั่นแหละก็ชอบเส้นเนี่ยชีใกล้หนีไปเลยนั่นแหละก็ชอบชอบชอบเต็มชีวิตเนาะเนี่ยมีชีวิตนั่นแหละกูกูเนี่ยแปดเดือนกูตรงใกล้หนีไปเลยเนาะนั่นแหละก็กูจะเนี่ยชีใกล้หนีไปเลยนั่นแหละก็กูชอบกูคนไม่ชิวไอ้เราดีนี่นั่นนี่กันยี่ละส่วนชอบตรงเนี่ยชอบเชื่อกูเชื่อกูตรงเนี่ยส่วนเนี่ยจะโน้ตชิวอะไรเนาะไอ้เราจะโน้ตดีนี่นั่นนี่แหละกันยี่ละเนี่ยทั้งไม่สู้กันยิ่งจะโน้ตว่าดีเลี้ยกว่าไปชิวอะไรชอบตรงกูตรงกูเชื่อชอบเชื่อเนาะดีเลี้ยกว่าไปชิวอะไรไอ้เรากูน่าจะโน้ตเปล่าเดี๋ยวบอกน้อยว่าโหจะโน้ตปฏิจันจันนี่มันก็สามเป็นส่วนชาวชนเนี่ยกูเชื่อกูจะมาใจบาดเลยเนาะปฏิจันนี่ก็สามเป็นส่วนฮะล่ะแต่แกเราคุณละคนตรงนี้เนี่ยก็สามเป็นส่วนคนตรงนี้เนี่ยที่เขาเนี่ยยี่ปีก็สามเป็นที่เขาเนี่ยคนตรงนี้เนี่ยยี่สิบจะเอาไม่สิคนตรงนี้เนี่ยยี่สิบส่วนคนตรงนี้เนี่ยยี่สิบส่วนกูจะเลี้ยจะกูจะชาวเสือส่วนที่ตรงกว่าไปสิไอ้เราที่เขาลาลีมันนี่พังเอาทั่วปีก็สามเป็นส่วนชาวตรงเย่ชาวเสือกูเสือชาวตรงเย่ชาวเสือกูเสือกูตรงเย่60 90 40ก็ดีเป็นกว่าเลยสรุปนี่4คนกว่าไปสิบาเลยเนาะไอ้คนกว่าก็ถั่วบีกะซาနိုင်มาเด้เนาะกะซาနိုင်อยู่สิบาเลยบาไปเลยตัวเราก็อาจารย์จงก็6 363 96 68 โหเราอาจารย์จงมาบาไปเลยสรุปดีกองอ่ะไม่เป็ดผู้ส่วนติยะไปสิรอได้ด้วยถั่วเหมือนส่วนดีกองเนี่ยใกล้หนีไปถั่วเหมือนส่วน6 68 63 98ดีกว่าดีไปสิบาเนาะอะล่ะไอ้เราอนุโลมอนิเนี่ยจ่ายฉินกะซาบาเนาะไม่จ่ายฉินเลยกะซาบาเนี่ยเนาะไอ้เราจนเราบาลีดิရှင်းปะเตียจำอูมะเลยสุดะคาจาโดนอกแท้จนเราจำน่ะก็ดิขุนตงญะขุนตงญะเนี่ยปัจจัตถาปอเนาะขุนตงญะก็เลยมาตู้เยตัวนี้อย่าส่วนติยะเป็ดสิรอติยะเป็ดสิรอแต่ถ้าส่วนเราขุนตงญาถั่วနိုင်ကြီးရှိတယ်ဆိုတော့ဒီမှာကျွန်တော်တို့ကဒီဘက်မှာတော့သူကခွန်တုံညာနဲ့ပတ်သက်တုံညာပဲရှိရခွန်နဲ့ပတ်သက်တာမရှိဘူးမရှိတဲ့အခါကျတော့ခွန်နဲ့ပတ်သက်တာဘယ်အတွက်နည်းဆိုင်မှာရှိသလဲဆိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒီကောင်မှာရှိတယ်ဒီကောင်မှာရှိတယ်ဆိုတော့84တော့ထွက်ထားပြီးနော်ဒါပေမဲ့သူကလည်းအခုဆိုရင်တိယပဲကျန်တော့တယ်တိယပဲကျန်တော့ထက်ထွက်နိုင်ဒီလားထက်ထွက်နိုင်မယ်ဆိုရင်ကျွန်တော်တို့ကခွန်တုံညာနဲ့ပတ်သက်တာဆိုရင်ခုနပြောလို့ဟိုဟာ39တို့ဘာလို့ဆိုတာလှတယ်เนาะ36တို့ဘာလို့လှတယ်เนาะ34လည်းလှတယ်เนาะဒီမှာဒါ39နဲ့ပတ်သက်လို့ခွန်နဲ့ပတ်သက်လို့ဒီကောင်ထဲမှာရှိတယ်ခွန်နဲ့ခွန်လေးခွန်9ခွန်6เนาะအဲ့တော့ကျွန်တော်ခဏန်းလေးထုတ်ပေးမယ်ကိုဘာကိုဒါထုတ်ပေးတာဆိုတာအမျိုးတို့ဟိုတိုက်ဆိုင်စစ်ဆေးပြီးတော့เนาะဟိုဟာခဏန်းကိုတိုက်တာလေးနဲ့တိုက်ဆိုင်စစ်ဆေးနိုင်အောင်လားလေးကျွန်တော်ထုတ်ပေးခြင်းဖြစ်တယ်ဒါထိုးပါဒါပေါက်မယ်ဒီလိုမျိုးကျွန်တော်အတိအကျကြီးတော့ကျွန်တော်ပြောတာမဟုတ်ဘူးเนาะကြိုက်မှာထိုးမကြိုက်ချင်မထိုးနဲ့ကြော်သွားလို့ရတယ်ကြိုက်မှာကြည့်မကြိုက်ချင်မကြည့်နဲ့ကြော်သွားလို့ရတယ်ဟုတ်လားကျွန်တော်ကတော့ကျွန်တော်ရတဲ့နေ့ကျွန်တော်ရတဲ့ဟန်ကိုကျွန်တော်ဟွာရှင်းရှင်းနည်းနည်းလေးပို့လို့ပြဖို့ဖို့ဖို့အဲ့တော့ကျွန်တော်ဒီကျွန်တော်ဟန်လေးဒီကိုလာရင်ကျွန်တော်ပြသခြင်းဖြစ်တယ်နော်ကြိုက်မှာထိုးကြပါမကြိုက်ချင်မထိုးကြပါနဲ့နော်အဲ့တော့ကျွန်တော်ပေးချင်တာကတော့1ချိန်ကိုကျွန်တော်ဒီကနေ့1ချိန်ကို1ချိန်ကိုကျွန်တော်วันจริงเนาะคนตรงญาเสียวันจริงไปมั้ยเปียเนาะคนตรงญาเสียวันจริงไปมั้ยกี้อนิเนี่ยก็กี้อนิเนี่ยก็เราတို့บาชิมั้ยဆိုရင်ตรงญาติ8ရှိပါတယ်เนาะกี้อนิเนี่ยตรงญาติ8ရှိပါတယ်နောက်တစ်ခါကြတော့ကျွန်တော်တို့ထိတ်အနေနဲ့ပေါ့နော်ထိတ်အနေနဲ့ကတော့မနေ့ကတော့ပြက်တယ်နော်အခုကတော့ပြက်မပြက်တော့ကျွန်တော်လည်းမှန်တော့ပြောလို့မရဘူး5 3 8ဆိုတာရှိပါတယ်နော်အဲ့တော့5 3 8ရှိပါတယ်နေ့ကတက်တုံနေရှိပြီးတော့ဟွာเนาะအဲ့တော့ကျွန်တော်တို့ဒီကဒီဟာလေးရပါတယ်เนาะနောက်တစ်ခါကျတော့ကျွန်တော်တို့ပတ်တီးလေးအနေနဲ့တော့ပတ်မယ်ဆိုရင်
ปัดดีลีปัดเมสุยจันโอรุคงชิเนาะคงชิปัดดีบ้าปัดชินเนปัดบ่เนาะคงชิปัดดีบ้าดาดีปัดดีอ่ะเชปัดดีเนาะทีนี้ตอนนี้นานี่มาหน้าปัดสิบีตอนนี้นานี่มาไม่ทั่วผู้เองงานนี่มาจีสวยๆว่าเลยดาวมือจันโอรุเลสองนี่เนี่ยเทปีดาวจันโอรุมามาเราไปบ้ากะพ่อวันนี้จะไปเทปีเด็กทารีบ้าคุณอาอะไรส่วนนี้จันโอรุขณะนี้ทุกทารีอยู่จันโอรุมาชายีเมียบ้าเนาะชายีเมียสุเรขาจาโรจันโอรุใจส่งส่วนนี้จันโอรุชาชิกูชิใจส่งมาแล้วชาชิกูชินาฬิกาแล้วคนนี้นะอะไรชาชิกูชิคนนี้ที่จริงเนี่ยเปรียบเหมือนจันโอรุชิกูชิชาก่อนหน้าชิกูชิชาบอกฮะล่ะชิกูชิชาจันโอรุดีลุยยาบาร์เลยนาฬิกาดากาโรจันโอรุว่าติงกว่านี่เนี่ยจันโอรุติงกว่ากูใจบาร์เลยมีรู้เลยใจทูบาไม่ใจสิมทูบาเนี่ยนาฬิกายังกว่าดีนี่เนี่ยการโรเนเนมยามเนาะชาวโตกูโตนะเว้ยsorry เนาะดิมาขนาดนี้เองนะเราขัดไปดิบมาติงกว่ามาจันโอรุกูเจ๋อตัวเทจิเนี่ยนะกูเจ๋อกูโตชาวต้อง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 กูโตชาวลีฮะชาวต้องกูโตจะอะไรชาวเสชาวลีมาบอกชาวเสชาวเสลีเสลีเสลีเสลิเซ่คงกูคงชาวนั่นแหละคงชาวดาบไปดาบไปนะยังกว่านี้เนี่ยนี่ลิชาวกว่าสิบาทไหมบอกว่าใจส่งกว่าการลิกว่าสิบาทเลยอะไรอารมณ์ทุ่มเงินเนาะเสกว่าสิบาทเลยเนาะเอาเงินเอาเงินเราจะโน่เลยแต่ไม่เจอในมาบูเนาะแต่เป็นแม่จะโน่ตัวนี้ไซคลีดียะจันโอดาริโอติมเบจิมาพิบาร์เลยดีกว่าเราจันโอรูปย่อแม่สุยินอะไรมาจันโอนิโกเนี่ยนักข่าวมาทวดเดียวที่เดิมมาเราจันโอรูนักข่าวเนี่ยไปจะถ่ายรูปปารุคุมาเราไม่พิอาวูอะไรนักข่าวเนี่ยไปจะถ่ายกันเนี่ยงาจะตรงสัวเลยที่กองเนี่ยเปลี่ยนทวดงาจะตรงหนูบ่าวทวดไหนนะบ๊อบยะนะที่กองเนี่ยไปจะงาจะตรงหนูบ่าวทวดไหนเนี่ยจันเนี่ยตัวนี้ดีอียาเราจันโอรูนักข่าวเนี่ยไปจะถ่ายดีเท่ามาเลยนักข่าวเนี่ยไปจะถ่ายมีชีวิตอย่างเนาะดีกว่านั้นเท่ามาเลยจันโอรุนักข่าวเนี่ยไปจะถ่ายมีชีวิตเนาะนี่เลี้ยงสวัสดิ์กว่าดอกสีเลยปะเนาะนี่เลี้ยงสวัสดิ์กว่าสีแต่มันจันโอรุเต็มใจผมไอ้ตัวมันเท่าใจฉันไอ้จะทุกนะจันโอรุเราจะแก้ไล่เนาะจันโอรุยี่กูไปล่าเลยไม่รู้จันโอรุเทียนเนี่ยอย่างเนาะไอ้ตัวจันโอรุยี่กูเนี่ยไปจะถ่ายไปเต็มบีเกนเนาะไอ้ตัวฮัลโหลไอ้ตัวด่าเราจันโอรุเองการนี้ตัวแบบพิบาร์เลยแกมีรูนี่เนี่ยเลยใจฉันอยู่ทุบบ้าใจฉันอยู่ทุบบ้านเนี่ยเนาะครับฮะล่ะแกเรา YouTube แม้ส่วนเนี่ยอารมณ์ออมมีญาบาสิหรือจนอนี้เนี่ยสู่ตองปีเกบาเลยเปีย